ှိမှသုံးတဲ့ဟာကြရင်ရွေးကောက်ပွဲလေးမှာတစိမ့်တုံးသုံးတယ်နော်ဒီတစိမ့်တုံးဟာလူတိုင်းဒီဟာကိုတယောက်ဒါသမ ्या လူတိုင်းကဒီတစိမ့်တုံးမှာထုတ်လို့ရှိရင်အဆင်ပြေမလားကျွန်တော်ချိုတင်ပေးမှာသုံးသလိုဘောပင်နဲ့ပဲသုံးပြီးတော့နေတော့ဒီဟာပြောင်းမလားဆိုတဲ့ဟာတို့မှာညှောချချက်တွေကရှိမှအများကြီးရှိတယ်ဒီညှောချချက်တွေကိုလည်းအချိန်မီပြင်နိုင်ဖို့လိုတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ကအမရှင်ကဒီဘက်ကကျွန်တော်တို့ပညာပေးတဲ့အဖွဲ့တွေရော observational တဲ့အဖွဲ့တွေမှာဟောစင်ခေါ်မှုတွေကအားကြီးကျွန်တော်တို့ဆိုင်နိုင်မှာပါလေဟိုမခင်လာတို့ကကျတော့ဒီမဲဆန္ဒရှင်တိပညာပေးလုပ်ငန်းတွေအေးနေပြီးတော့အဲ့ဒါမျိုးတွေလည်းအရင်2015လေးကကြီးကြီးကျယ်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 ပြန့်ပြန့်လုပ်ခဲ့တယ်အခုတော့တော့ရှောက်အဲ့ဒါမျိုးတွေခေါင်းဆောင်မှုတင်နန်းတွေဒီလိုတွေရောတကယ်လို့ကျွန်တော်တို့ကော်မရှင်တကယ်လို့ယူကောက်ဒီလိုကာလာမျိုးမှာကျွန်တော်တို့မဲဆန္ဒရှင်တိပညာပေးလုပ်ငန်းလုပ်မယ်ဆိုလို့ရှိရင်တေချာတယ်ကျွန်တော်တို့ကလူစုလူဝေးနဲ့နေတာဟာကုသယောဂါကိုပို့ပြီးတော့ပြန်ပွားစေတယ်ဆိုတော့ပြန်ပွားစေရဆိုတော့ကျွန်တော်တို့ဟိုဒီပီဒူလူလူစီကိုမဲဆန္ဒရှင်တိပညာပေးလုပ်ငန်းတွေကျွန်တော်ဘယ်လိုလုပ်နိုင်မလဲဆိုတော့အရေးကြီးရတော့ဗျာကျွန်တော်တို့ကဟိုဘီကောက်ပွဲနေ့မှာပီဒူလူလူဟာအာကျွန်တော်တို့ဒီသူတို့တည်တည်ချာချာနဲ့သူတို့ဟိုမဲထန်နိုင်မှုဆိုရင်ခုနပြောတဲ့အဲမခင်လာပြောတဲ့ဤစနစ်အစ်တတွေရှိမယ်ဟုတ်တယ်မလားတုံးထုစရာမလိုတော့ဘူးဟိုဘောပင်ကိုတောင်းအောင်မယ်ဆိုဒါကျွန်တော်မဲဆန္ဒရှင်ပညာပေးအသိပညာပေးလုပ်ငန်းအသက်ဖြစ်သွားပြီဒါကျွန်တော်နီးစနစ်တွေကျွန်တော်ပြောင်းသွားပြီဒီကြားထဲမှာမှကျွန်တော်တို့ကမဲယုံလာမယ်ဆိုလို့ရှိရင်မတ်စတာလာမယ်ဘာလို့လာမယ်ဆိုတော့စာညွှန်ကြားချက်တွေလည်းရှိမှာဆိုအဲ့ဒါမျိုးကိုကျွန်တော်တို့ကချက်ချင်းပြန်ပြန်လုပ်ဖို့ဆိုရင်အဲ့ဒါမျိုးကိုကျွန်တော်တို့ဘလို့လုပ်ရင်ကောင်းမလဲအဲ့ဒါမျိုးဒီဟာကနေလန်းပေါင်းဆိုရင်လောရမယ်ဆိုတော့စတော့ဆက်မလဲတော့ကျွန်တော်လည်းပြောခဲ့တယ်အထူးကကျွန်တော်ပူပေါင်းဆောင်ရမယ်အရင်အရေးကြီးတဲ့အချိန်ပါလေကိုပေါင်းဆောင်ရွက်မှုဟာဒီပြည်ထောင်စုရွေးကောက်ပွဲကော်မရှင်တက်တယ်မဟုတ်ဘူးကျွန်တော်တို့ပြည်နယ်တိုင်းအစင်ကမြို့နယ်အစင်ရာချေအစင်တော့ဒီကျွန်တော်တို့ကဒီရပ်ဖက်အဖွဲ့အစည်းတွေနဲ့သူတို့ကိုပေါင်းဆောင်ရွက်မှုဟာဒီဟာမှာဒီရေထားမှာကျွန်တော်ပို့ပြီးအရေးကြီးလို့ဒီပါတီနဲ့ပါတာပေါ့ဆိုတော့ကျွန်တော်တို့ကဟုတ်ပြီဒီတရေ channel ဒီမဲတွေဘယ်လိုပေးရမလဲနော်မဲဘယ်လိုဆေးရမလဲဆိုတဲ့ဟာလူတွေသိအောင်လုပ်လို့ကြမလဲဆိုတော့ကော်မရှင်တခုလာလဲကျွန်တော်မနိုင်ဘူးတေချာတယ်အရာဖက်အဖွဲ့အစည်းတက်တယ်လဲဒီဟာကိုမလုပ်ပါတို့ကျွန်တော်တို့ကလို့ကူပေါင်းဆောင်ရွက်မယ်ဆိုတဲ့ဆင်အောင်ရှာဖို့ချင်ပါမယ်။ဒီဟာရှာဖို့ဟာမှာကျွန်တော်တို့ကအဓိကကသတင်းရှင်းလက်ကအရင်ကြီးကြီးတယ်။မှန်ကန်တဲ့သတင်းရှင်းလက်ပေါ့။အဲဒါကြောင့်ကျွန်တော်ခဏခဏပြောတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကစောင့်နေနေဆိုတာကျွန်တော်တို့မှန်ကန်တဲ့နော်ဘယ်လိုလုပ်မယ်ဆိုတဲ့သတင်းရှင်းလက်ကိုကြော်ညာမှကျွန်တော်တို့ပြည်သူပညာပေးတဲ့အခါမှန်ကန်မှန်ကန်ပေးနိုင်မယ်။မဟုတ်လို့ရှိရင်ဟုတ်ပြီအခုပေးလိုက်တယ်ပညာပေးလိုက်တယ်။နောက်တစ်ခါမှ UEC ကသတင်းထုတ်ပြောဖို့အသေးထုတ်တယ်နောက်တစ်ခါကျွန်တော်တို့ပြန်ဒီဟာကိုပြန်ဖို့ပြန်ပြင်ရမယ်ဒီဟာကြောင့်တော့အချိန်ကိုဖြုံးအောင်ရောက်တယ် resource တွေကိုဖြုံးအောင်ရောက်တယ်အဲ့ဒါကြောင့်ကျွန်တော်တို့အခုဆိုရင်ဟိုဒေလို့ November မှာမှတ်ရင်ကျွန်တော်တို့ကရေခေါက်ခွက်ကာလဟာ5လ6လပဲကျန်နေတယ်နော်ဒီအချိန်ကတရေရှင်းတဲ့ကငင်ငိမ့်နဲ့ရှိနေဖို့ကအရင်အရေးကြီးနေပြီဆိုတော့ပြည်ထောင်စုရေခေါက်ခွက်ကော်မရှင်ကတရေရှင်းတဲ့ငင်ပြီဆိုတော့ကျွန်တော်တို့အဲ့ဟာကိုကျွန်တော်တို့ပြည်သူတွေသိနိုင်အောင်ပြည်သူတွေစိုက်ဝင်စားအောင်အဓိကလူရင်းတိုရှင်းဖြစ်တဲ့အချက်လက်တွေကိုစုဆောင်မယ်။အဲ့ခါတွေကိုအရှင်းရှင်းစီရဲဆိုရှင်းရှင်းနဲ့ကျွန်တော်ဖလှယ်ကြမယ်။ဒီနေ့တော့အရှင်းရှင်းရှင်းနဲ့ဖလှယ်ကြမယ်။သူတို့ကတစ်စင်းနဲ့ကျွန်တော်တို့ကထို့အောက်ရှိတဲ့တလူတွေထိရောက်အောင်ဖြစ်နိုင်တယ်။ပြီးရင်လက်ရှိအခွင့်အရေးမှာလည်းဥပမာ PSP ကျွန်တော်တို့ရောင်းချီပြီးစမဖန်တီတို့မှာကိုယ့် network တွေကျွန်တော်ရှိထားပြီးသားကျွန်တော်တို့ကလည်းတင်နေတဲ့နိုင်ငံတို့မှာရှိတယ်။သူတို့ဆိုရင်ကျွန်တော်တို့က Viber နဲ့သုံးကြရတယ်နော်။နောက် social media သုံးတယ်။သူတို့ကတစ်စင်းကျွန်တော်တို့ဒီ info ဒီမှန်ကန်တဲ့သတင်းရှာတဲ့ကိုဖြန့်လို့ရတယ်။အဲ့ဆိုပုံမှန်တမျိုးတွေတော်တော်တင်နေပြီကွာခေါင်းခန့်နိုင်တယ်နော်အစိုးကအင်တာနက် access လုပ်ရတယ် online ရစမတော်က social media တွေတစ်စင်းကျွန်တော်တို့တင်တဲ့ module တွေကိုပြလို့ရတယ်ဒါတော့ size စဉ်းစားမှာကျွန်တော်တို့နော်ဘာစပုံမှန်မဖြစ်ဘူးဒါပေမဲ့အဲ့ခါကိုလက်လက်မမီဘူးလေကျွန်တော်စဉ်းစားမှာကျွန်တော်တို့အများအကုန်လုံးပါနိုင်ဖို့ကွာတွေ့ရမှာပေါ့မတန်ဆွန်တွေကလို့ပါနိုင်မယ်ဆိုမတန်ဆွန်တွေနားလည်တဲ့ပန်းသားနဲ့ကျွန်တော်တို့ကဒီတင်သူတို့နားလည်နိုင်တဲ့ဒါဆိုကအတုံးပြီးတော့တရေရှက်တဲ့တို့ကျွန်တော်တို့ကစုဆောင်ရမယ်လိုရမယ်တို့ပြီးရင်ကျွန်တော်တို့ကအမြင်အာရုံလိုတဲ့လူတွေအမြင်ကျွန်တော်တို့ဒီအမြင်အာရုံနဲ့ဆိုင်တဲ့နော်ရုပ်ပုံကရှာတော့မှာဖြစ်ဖြစ်ဒီဟာတွေကဖန်တီးရမယ်ဆိုတော့ကျွန်တော်ကတစ်ဖက်ချင်းဖန်တီးတာလည်းကျွန်တော်ဆိုတော့စုပေါင်းလို့ဆိုတဲ့ဟာတို့ရှိရင်တရေရှက်တဲ့လည်းကျွန်တော်တို့ကစုစစ်စစ်ဖြစ်ပြီးတော့ရောက်ဖို့ဟာလည်းပို့လွယ်တယ်လို့ကျွန်မမြင်တယ်ဆိုတော့ရချေးကော်မရှင်ကနော်အဲ့ဟာမှာကျွန်တော်အဲ့ဒါသူတို့အခက်ခဲတာအရေးကြီးပါလေနော်။ဆရာကြီးကော်မရှင်ကလည်းရပ်ဖက်ဖွဲ့စင်းတဲ့ဟိုတော့ကူပေါင်းဆောင်ရွက်ပြီးတော့သူတို့ကလည်းသူတို့ရချဲကော်မရှင်ကရှိနေတဲ့အဆက်အသွယ်တွေလို့သူတို့အစင်ဒီတရေအချက်လက်တွေကိုချက်ဝင်ပေးရမှာဖြစ်ပါတယ်လို့ပြောသလိုပဲ
ကျွန်တော်တို့ကဗျာမဲဘယ်လိုပေးရမလဲကျမ်းမာရေးနဲ့ပတ်သက်လို့ဘယ်လိုမျိုးဟိုလိုက်နာရမလဲဆိုတာပြင်နောက်တစ်ခါကျွန်တော်တို့ကဒီကိုယ်စလဲလောင်းနဲ့ပတ်သက်တဲ့ကျွန်တော်တရေချက်လက်တွေကိုမျိုးနယ်မှာပဲကိုယ်စလဲလောင်းဝင်ပြိုင်တာတော့သူတို့ရဲ့ကိုရေးရဆုံးရပါလေဆိုတော့လို့ဟိုဟာမျိုးတွေကိုအသိပညာပေးလုပ်ငန်းလုပ်ပြီးတော့မခင်လာပြောတာမခင်နေတော့ထပ်ဖြစ်စရာဘယ်လိုရှိသေးလဲโอเคนาวพี่อ่ะมั้ยဆိုရင်เนาะဒီကျမတို့အရင်အလိုမျိုးတော့အဲကျမလည်းစိတ်ပူတာခုနတကူကဒီပါနိုင်ငံရေးပါတီပေါ့เนาะယူဝင်အရွေးခံမဲ့လူတွေကမဲဆယ်စီယုံကြီးကိုအခုတော့လူစုလူဝေးနေရတော့လုတ်ခွင့်ရလိမ့်မယ်လို့မထင်ဘူးဆိုတာအချိန်ကတော့ဝေးပါသေးတယ်ဒါပေမဲ့ကျမတို့စိတ်ထဲမှာဒီကိုဗစ်အဲကရောဂါတော့ရှိနေအောင်မယ်လို့ပဲမျှော်မှန်းထားပြီးတော့ပေါ့เนาะပြင်ဆင်ထားမှာဆိုအဲ့လိုမျိုးလူစုလူဝေးနဲ့မဲဆယ်ခွင့်မရရင်ခုနသူတို့ရဲ့တရင်အချက်လက်တွေသူတို့ရဲ့လူလူကိုပေးခြင်းတဲ့တရင်စကားတွေဘယ်လိုပေးမလဲပေါ့เนาะဒါမျိုးတွေဒီအဲကျမတို့အရက်ဖက်ဖွဲ့ရလဲပဲမဲပေးပုံပေးနည်းစနစ်တွေပညာပေးရင်ဘယ်လိုပေးမလဲဆိုတော့ကျမကခုနစဉ်းစား social media တွေကလည်းတွားမယ်အဲ social media ရတော့အခုကနိုင်ငံမှာတော်တော်များများတော့ဖုန်းနေရာတွေတစင်းတော့လက်လန်းမှီပြီးတော်တော်လည်းမမှီတဲ့နေရာတွေရှိသေးတယ်ကျမတို့နောက်တနည်းကတော့ခုနpamphlet ကလေးပေါ့နောက်စာမဖတ်တတ်တဲ့လူတွေလည်းတိတာမယ်ပုံကလေးတွေဆွဲပြီးတော့ရင်အဲအဲ့လိုမျိုးလေးတွေရောက်အောင်ဝေးတာမျိုးတွေလုပ်မယ်ဒါဆိုလူစုလူဝေးရောလုံးစီရမလို့ဒါပေမဲ့ lesson တော့ကန့်ပေးရမှာပေါ့နော်အဲဒါမျိုးတွေနဲ့လည်းလုပ်လို့ရမယ်လို့ထင်တယ်ဒါပေမဲ့အဲနိုင်ငံရေးပါတီအတွက်ကတော့ခုနမဲဆွယ်စည်းရုံးရေးကာလာသူတို့စဉ်းစားရမယ်သူတို့တဲ့စိန်ခေါ်မှုတော့ကြီးတယ်လို့ထင်ပါတယ်ခုနတို့သူတို့လူမဲ့နေရမယ်ရဖို့အတွက်လဲသူတို့မှာအဲစိန်ခေါ်မှုရှိမယ်အဲ့ဒါကတော့ဘဲပါတီမဆိုပေါ့နော်ဘာဖြစ်လို့ကျမတို့ပြည်သူလူထုအတွက်ကအာကျမတို့ပြည်သူလူထုတွေလူမဲ့နေရမယ်ဖြစ်ဖို့ကနိုင်ငံရေးပါတီတွေကအစဉ်အရင်တော့တော့ပထမအစဉ်သူတို့လူမဲ့နေမှာမှရွေးဖို့ ਨੇ အဲ့ဒီရွေးထားတဲ့တရင်အချက်လက်ကိုလူလူရှိရောက်ဖို့အတွက်အဲသူတို့အတွက်အရန်အရေးကြီးပါတယ်အဲ့ဒီစိန်ခေါ်မှုကိုသူတို့ကြော်ဖြတ်နိုင်အောင်ကြိုးစားရလိမ့်မယ်ထင်နေရှင်ဟုတ်ကဲ့ခုနကတော့လည်းကွန်ဆိုတုံးကမခင်လင်းငယ်ကိုပြောသွားတာရှိတယ်အဲ့ဒါလည်းကျွန်တော်ဆက်ပြီးတော့ဟိုပါလေကျွန်တော်တို့ကဗျာအခုလောလောဆယ်ကျွန်တော်တို့ရဲ့မဲယုံ size မဲယုံဟိုပါပေါ့မဲယုံတယုံမှာမဲပေးနိုင်တယ်ဟာကျွန်တော်တို့မှာမဲပေးပိုင်မရှိရသေးဘူးအခုလောလောဆယ်မှာကော်မရှင်ရဲ့စည်းရင်းစရာဆို38တန်းရှိတယ်ကျွန်တော်တို့တောင်ကိုရီးယားထက်ကိုကျွန်တော်တို့ကနှစ်ဆလောက်များရလို့ကျွန်တော်အကြံပေးပြောလို့ဆိုကျွန်တော်ယူကပ်ပွဲနေ့မှာလူဟာလူအုပ်ကြီးလိုက်ကျွန်တော်တို့ဖြစ်နေပါအောင်ဆိုတော့အဲ့ဒါမျိုးကိုဟိုကျွန်တော်ခုနကတော့ဟိုခင်ဗျားတို့လည်းပြောတာပေါ့ဒီမဲယုံနေဒီကျွန်တော်တို့အရေးအတွက်တိုးတာမျိုးဟိုအဲ့ဒါမျိုးပြင်ကျွန်တော်တို့ဘယ်လိုလုပ်လို့ရရင်ဘယ်လိုလုပ်ရင်ကျွန်တော်တို့ဟိုဒီရွေးကောက်ပွဲနေ့မှာအရေးဘာဖြစ်လို့ဒီကောင်ကအရေးကြီးလဲဆိုတော့တကယ်လို့မဲဆန္ဒရှင်တွေကရွေးကောက်ပွဲနေ့မှာမဲသွားပေးရတာသူတို့အတွက်မလုံခြုံဘူးလို့ယူဆလို့ရှိရင်သူတို့မဲထွက်ပေးမှာမဟုတ်တော့ဘူးမဲထွက်ပေးမှာမဟုတ်တော့ဆိုရွေးကောက်ပွဲရဲ့တရားဝင်မှုကလည်းဒါကျွန်တော်တို့မေကုတ်ထုတ်เสียဖြစ်ပေါ့ဆိုတော့အဲ့ဒါမျိုးကိုယူကော့ပွဲနေ့အစီမံခံကောင်းမှုနဲ့ပတ်သက်လို့ကျွန်တော်ထပ်ဘယ်လိုထပ်စဉ်းစားမိတာရှိသေးလဲဟုတ်ကဲ့ကျွန်တော်တို့မှာကြိုတင်မယ်ကိစ္စအဲ့ဒါမျိုးကျွန်တော်လုပ်လို့ရတာရှိလားအခုလက်ရှိဒီ new ပဒေအရာရောလက်ရှိစီမံခံကွယ်မှုအရာရောဆိုရင်ဒါယူကော့ပွဲနေ့မှာလူတွေအများကြီးကလာမဲပေးရမဲပေးဖို့အတွက်ကိုကျွန်တော်တို့ကဒီဇိုင်းလုပ်ထားတာဖြစ်တယ်အကယ်၍သာဒီကာလမှာလူလူကသူတို့ရဲ့ဒီလုံးကြုံရို့စိတ်မချဘူးပေါ့ဒီကရောဂါကူးစက်မှလို့လာပြီးတော့မဲမပြေဘူးဆိုရင်ကျွန်တော်တို့ရဲ့ဒီကိုစားပြုမှုပေါ့ကျွန်တော်တို့ရဲ့ကိုစားပြုဒီရွေးကောက်ပွဲရတာကိုစားပြုဒီမိုကရေစီကိုဖော်ဆောင်တဲ့အခါမှာအရေးကြီးဆုံးအချက်ဖြစ်တော့ဒီဟာကိုတော်တော်ကြီးထိခိုက်နိုင်တယ်အဲ့တော့လူတွေမဲလာပြီးဖို့အရေးကြီးတယ်ဥပမာဖြစ်ရင်အခုကိုရီးယားမှာဆိုရင်တော့လူတွေဟာ66ရာခိုင်နှုန်းမဲပြီးသွားတယ်ဆိုတော့ဒါဟာတော်တော်အောင်မြင်တယ်လို့ပြောလို့ရတယ်ကျွန်တော်တို့လည်းပဲရာခိုင်နှုန်းကျော်မှုလို့ကျွန်တော်တို့ရာခိုင်နှုန်းများဖို့လို့လေမများဘူးဆိုရင်ကျွန်တော်တို့ဒီကိစ္စကိုကျွန်တော်တို့ဒီကိုစားမှုကိုကျွန်တော်တို့အားနေသွားနိုင်တယ်ဆိုလိုတာကတော့ဒီကိုစလဲလောင်းဟာသူ့ကိုမဲပေးတဲ့သူ့ကိုကိုစားမှုတဲ့ပြည်သူလူထုတွေရဲ့ဒီမှန်ကန်တဲ့ကိုစလဲလောင်းညီရရှိလာဖို့ဆိုတာဒါအားနေသွားနိုင်တယ်အနေအထားမျိုးရှိတယ်အဲ့တော့ကျွန်တော်တို့ကရွေးကောက်ပွဲနေ့တနေ့ထဲမှာနေမဲပေးမှုကိုအာယုံမဆိုင်ဘဲနဲ့ဒီကြိုတင်မဲပေးမှုကိုပါကျွန်တော်တို့အာယုံဆိုင်လာဖို့လို့လေဒီတော့ကြိုတင်မဲချိုတင်မဲကိုအခုလက်ရှိနယူပရိအရာဆိုရင်လည်းပဲချိုတင်မဲပေးတာကကျွန်တော်တို့မှာပြဿနာမျိုးစုံလည်းရှိတော့တချို့ကချိုတင်မဲကိုကျွန်တော်တို့အားတော်မပေးဘူးဒါကျွန်တော်တို့အရင်ဖြစ်ခဲ့တာဒါပေမဲ့အခုလိုကိုဗစ်ကာလမှာကျွန်တော်တို့ချိုတင်မဲပေးမှုကိုအားပေးဖို့လိုတယ်ချိုတင်မဲပေးတဲ့နယူပရိကိုပြင်ဖို့လိုတယ်အခုနိုင်ငံတကာမှာလည်းအရင်တော့ကျင့်သုံးခဲ့တဲ့ဒီအာလီဖိုတင်ပေါ့ဗျာချိုတင်ပြီးတော့ဘဲယုံတွေဖွင့်လှစ်ပေးတာမျိုးဒီကြီးစနစ်မျိုးတွေကိုလည်းကျွန်တော်တို့ကျင့်သုံးဖို့လိုတယ်ဒါရွေးကောက်ပွဲနေ့တက်နေတဲ့ပုံအဲ့လိုမျိုးဖွင့်လှစ်ပေးခြင်းအပြင်ကျွန်တော်တို့ကရွေးကောက်ပွဲကိုစဉ်းစားတဲ့အခါမှာလူတွေလာမဲလာပေးရင်ကိုစဉ်းစားတယ်လို့တပြိုင်တည်းမှာပဲ
ဒီရွေးကောက်ပွဲရဲ့တမာတမတ်ကြောင့်ဟိုပါကျွန်တော်တို့စဉ်းစားဖို့လို့လေဒါအကွယ်၍အခုကြိုတင်မဲဆိုရင်ဒါကြိုတင်မဲကိုကျွန်တော်တို့အားမပေးရတဲ့ဤရွေးချက်ကကြိုတင်မဲဟာပြဿနာတက်နိုင်တယ်လို့ကျွန်တော်တို့ယူဆတယ်ဒီကြိုတင်မဲမှာမဲလိမဲခုမှုတွေပိုပြီးဖြစ်လာနိုင်တယ်လို့ကျွန်တော်တို့ယူဆခဲ့တယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီတမတ်ရိုးချနီလန်းတွေကိုကြော်ပြီးတော့လုံနိုင်ဖို့လိုတယ်ကြိုတင်မဲပေးတဲ့ဒီစနစ်ပူပေါင်းတွေကိုပြောင်းလဲမယ်ပွင့်လင်းမြင့်တာမှုလည်းပို့ပြီးရှိပဲနီးပညာတွေကိုလည်းကျွန်တော်တို့သုံးနေဒီစောင့်ကြည့်လေ့လာမှုလုပ်ငန်းစဉ်တွေအတွက်လည်းပဲသတင်းအချက်လက်ပေါ့ဥပမာပြင်ကွန်ပျူတာနဲ့ရရှိနိုင်တဲ့သတင်းအချက်လက်တွေနောက်ကျွန်တော်တို့အခုလက်ရှိကျင့်သုံးနေတဲ့ဒီဟိုပုံစံ16တွေကိုအများပြည်သူရှေ့မှာကတ်ထားနောက်ဆုံးမဲရလက်တွေပေါ့19တွေကိုကတ်ထားမျိုးတွေမှာလည်းပဲအင်တာနက်ကတွေကိုကျွန်တော်တို့ access ရနိုင်တဲ့နည်းလမ်းတွေကိုပြောင်းသုံးဖို့လုပ်တယ်ဒါမှသာလေကျွန်တော်တို့ကဒီကောက်ဝဲရဲ့ပွင့်လင်းမြင်သာမှုကိုကျွန်တော်တို့ပေါ်ဆောင်နိုင်တယ်။ဒါဓာတ်တွေကိုကျွန်တော်တို့အင်တာနက်ကတွေရယူပြီးတော့ဆန်းစစ်မှုတွေပြုလုပ်နိုင်တဲ့ပုံစံမျိုးတွေအဲ့ဒါမျိုးတွေပေါ့။နောက်ဒီဘဲစီးရင်တွေကြိုတင်မဲ့ပေးမဲ့သူတွေရဲ့ဘဲစီးရင်တွေတိကျဖို့ဘယ်လိုမဲပေးကြမလဲ။နောက်ဆုံးထက်ပြီးစဉ်းစားမယ်ဆိုရင်မဲတွေပြုံမှာလူတွေမပြုံအောင်ကြိုတင်မဲ့ပေးတဲ့အချိန်မှာလည်းလူတွေမပြုံအောင်ဒီ appointment ယူပြီးမဲပေးတဲ့စနစ်မျိုးတွေဒါမျိုးတွေကအစကျွန်တော်တို့စင်စားဖို့လိုတယ်အဲ့တော့ကျွန်တော်စပြောသလိုပဲကျွန်တော်တို့ကြိုတင်ပြင်ဆင်မှုဟာအကြီးဆုံးဖြစ်တယ်ဒါကျွန်တော်အရင်ပြောခဲ့တဲ့အတိုင်းပဲဒီလုပ်ငန်းစဉ်ပြုပြင်ပြောင်းလဲမှုတွေလုပ်မယ်တမရိုးချမဟုတ်တဲ့နည်းလမ်းတွေကိုသုံးမယ်ဆိုရင်ကျွန်တော်တို့ကြိုတင်ပြင်ဆင်မှုတွေလုပ်မယ်ကျွန်တော်တို့ရဲ့ကြိုတင်ပြင်ဆင်မှုမှာကျွန်တော်တို့ stakeholder တွေကပုံများလာနိုင်တယ်အရင်တုန်းကလိုမျိုးနိုင်ငံရေးပါတီတွေရက်ဖက်အဖွဲ့အစည်းတွေမီဒီယာတွေတွေမကတော့ဘူးနည်းပညာပိုင်းဆိုင်ရာအကူအညီယူရမယ် ID ပညာရှင်တွေလုပ်မယ်နောက်တစ်ခါကျွန်တော်တို့ဒီ online ကျမကြီးပေါ့နော်ကျမကြီးဌာနကျမကြီးဝင်ကြီးဌာနရဲ့အကြံဉာဏ်တွေလို့မယ်ကျမကြီးဝင်ကြံတန်းတွေရဲ့အကူအညီတွေလို့မယ်ဒါပညာရှင်တွေလို့မယ်ဒါမျိုးတွေကဒါအရေးကြီးလာပါလိမ့်မယ်ခုတော့ရွေးကောက်ပွဲနေ့မှာဗျာကျွန်တော်တို့ကအခုကွန်ဆူခမဟိုကွန်ဆူတော်တော်မခင်လေးငယ်လို့ပြောနေတာကျွန်တော်ရွေးကောက်ပွဲနေ့မှာမဲယုံနေရေထွက်တိုးဖို့နောက်တစ်ခါကြိုတင်မယ်ပြီးတဲ့ရက်တွေကိုနည်းနည်းရှည်ဖို့နေပို့ပြီးတော့မှတိုးဖို့နောက်တစ်ခါကြိုတင်မဲ့ပေးနိုင်တဲ့သူတွေရဲ့ရဲထဲမှာကျွန်တော်ဘသူတွေပေးခွင့်ရှိရဆိုတာကိုပြန်ပြီးတော့ဥရိမူပေါင်းလို့ထုံးတွေပြန်ပြင်ဖို့ဆိုတော့ကျွန်တော်ထင်တယ်ကျွန်တော်တို့ထပ်ပြီးတော့စဉ်းစားရမှာကအခုဆိုရင်ကျွန်တော်တို့က quarantine လုပ်ထားတဲ့နေရာကန့်သက်သွားလာကန့်သက်ခံထားတဲ့ရက်ွက်တွေရှိတယ်နောက်တစ်ခါကျွန်တော်တို့ဟိုဒီနေရာတစ်နေရာထဲမှာပဲသွားပြီးတော့မှသွားရောက်နေထိုင်ပြီးတော့ quarantine center ကြီးပေါ့ဗျာအဲ့ဒီမှာသွားနေတဲ့သူတွေရှိတယ်သူကသူတို့အိမ်မှာနေတာမဟုတ်တခြားနေရာမှာသွားပြီးတော့ quarantine ဝင်နေတဲ့သူတွေရှိတာပေါ့ဆိုတော့ကျွန်တော်ထင်တယ်သူတို့အတွက်တည်တံ့မဲယုံလိုဟာမျိုးတွေကျွန်တော်တို့အဲ့ဒါမျိုးတွေကျွန်တော်တို့ဟိုတည်တံ့ကျွန်တော်တို့လုပ်ဖို့ကောင်းတယ်ဟိုတောင်ကိုရီးယားမှာတော့အဲ့လိုပြောလို့ရှိရင်ကျွန်တော်တို့ကဟိုချိန်ဆမှာပါလဲဆိုလို့ရှိရင်လူတွေအားလုံးကိုကြိုတင်မဲပဲပေးကြကိုယ့်အိမ်မှာပဲကိုယ်ပေးကြဆိုတာမျိုးလေကျွန်တော်မတိုက်တွန်းချင်ဘူးဆိုတော့လူကိုယ်တိုင်မဲသွားမဲယုံမှာလူကိုယ်တိုင်သွားမဲပေးတာလေရုပ်ောက်ပွဲအနှစ်သာရတွေမှာပါလာဟုတ်ပါတော့အတက်နိုင်ဆုံးတော့ကျွန်တော်တို့ကသူတို့မဲပေးခြင်းမဲပေးလို့ရအောင်စီစဉ်တာမျိုးဥပမာတောင်ကိုရီးယားမှာကောင်းတဲ့ကိစ္စကကျတော့မဲယုံနေပိတ်တော့မှအဲ့လိုလူတွေကိုဟိုကျွန်တော်တို့မဲပေးခွင့်ဥပမာ positive ဖြစ်တဲ့သူတွေကိုမဲပေးခွင့်ပေးတာမျိုးဒါမှမဟုတ်ထွက်သွားလို့လာလို့ရရသူပေါ့လေကျွန်တော်တို့ဒီကနေပေါ်မှာပိုက်တန်းလန်းတဲ့လူတွေကမရဘူးဆိုတော့အဲ့ဒါမျိုးတွေလည်းကျွန်တော်တို့ဟိုလောက်ကြရလဲကျွန်တော်တို့ဟိုစိတ်ဝင်စားစရာကောင်းတဲ့ကိစ္စပါပဲနောက်ကျွန်တော်ဟိုပေါ့လေဒီရောင်ကြီးသက်ကောဖန်တီးရင်ရောကျွန်တော်ဟိုဒီအမျိုးသမီးကောင်းဆောင်မှုလို့အမျိုးသမီးပေါင်းမှုလို့လည်းပြောတော့ကျွန်တော်အဲ့မျိုးအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တခုဟိုစဉ်းစားမိတာပေါ့လေဒီဟိုတလောကကျွန်တော်တို့ဒီ iFest တို့ NDI တို့ ID International IDA တို့မှာဒီ COVID ကာလရွေးကောက်ပွဲနဲ့ပတ်သက်လို့ပြောတဲ့အခါမှာသူတို့အများထောက်ပြတာနှစ်ခုရှိတာပေါ့လေတခုကဘာလဲဆိုလို့ရှိရင်ဒီမိုကရေစီစံနှုန်းပါဝင်မှုပေါ့နိုင်ငံသားတွေရဲ့ပါဝင်မှုနိုင်ငံသားတွေရဲ့ပါဝင်မှုလို့ပြောချင်ပါကျွန်တော်တို့ကအကြက်တဲတွေကြုံလာပြီဆိုလို့ရှိလို့ရှိရင်ဟိုပေါ့လူနည်းစုတွေကအများသောအဖြစ်ဖဲထုတ်ခံရတာ။အမင်းတို့ကအရေးမကြီးပါဘူး။မင်းတို့နောက်မှဆိုတာမျိုးပေါ့။ဆိုတော့သူတို့စိတ်ပူတာကျတော့ဒီလိုအကြက်တဲကာလမှာကျွန်တော်တို့တာမန်ချင်းနေတော့ကျွန်တော်တို့ပြောနေတာမတန်ဆွမ်းနေတာဘာလို့မဲပေးမှလဲ။အဲဟိုကိုယ့်အိမ်မှာပဲကိုယ်မဲပေးလိုက်ဘာလို့မဲယုံကိုတကူတက်သွားမှာလဲ။တာမန်ချင်းမှာတော့သူတို့တွေကကျွန်တော်မဲပေးဖို့ကနေဆုံးရှုံးတာပေါ့။ဆိုတော့ဒီလိုကြက်တဲ့ကာလမျိုးမှာဆိုရင်ဘယ်သူမှတကူတက်လုပ်ချင်မှာပေါ့ဆိုတော့သူတို့ပြောတာတော့ဗျာဒီမတန်ဆွမ်းနေရှိမယ်နောက်တစ်ခါကျွန်တော်တို့တက်ကြီးဝယ်ဖို့ရှိမယ်နောက်တစ်ခါအမျိုးသမီးတွေရှိမယ်ဒါဆိုအမျိုးသမီးတွေကိုဘာပြောထည့်ပြောရဆိုရင်ဒီလိုကာလမျိုးမှာဆိုရင်အမျိုးသမီးတွေဟာကျွန်တော်တို့အိမ်မှာဖြစ်နေတဲ့လူကြီးတွေကိုသူတို့ပို့ပြီးတော့မှပြုစုရတယ်ဒ
တခြားအလုပ်တွေလုပ်ရမယ်နောက်ကလေးတငယ်တွေရှိမယ်နောက်ကျွန်တော်နာမကျန်းဖြစ်တဲ့သူပြုစားသူတို့မှာအာတာမန်ထက်စာရေပို့တဲ့တာဝန်တွေပို့လာပေါ့တကယ်လို့ဒါကျွန်တော်တို့ကထားပါတော့ voter education တွေလုပ်မယ်ဆိုလို့ရှိရင်ဟာလူတွေအများကြီးသွားလို့မရဘူးတအိမ်ကိုတယောက်ပဲသွားလို့ရမယ်ဆိုရင်အများဆုံးဖြင့်သွားမှာအမျိုးသားတွေပဲသွားကြမှာများတာပေါ့ဒါဆိုရင်ခုနပြောတဲ့အမျိုးသမီးတွေအပါအဝင်ခုနပြောတဲ့မတန်ဆွမ်းနေစီဘူးရောကျွန်တော်တရင်ချက်လက်တွေရအောင်ကျွန်တော်တို့ကရွေးကောက်ပွဲလို့ပြောတဲ့အခါမှာသူတို့လူတိုင်းမှာသူတို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်နဲ့သူတို့ရှိဖို့လိုတာပေါ့ဆိုတော့သူတို့တွေကိုရောအဲ့လိုမျိုးဟိုတော့နောက်ကြမကြံခဲ့အောင်သတင်းချက်နဲ့မှမှန်ကန်ကန်ရအောင်ကျွန်တော်ဘယ်လိုလုပ်လို့ရမလဲဟိုကျွန်တော်တို့ဘယ်လိုနီးနေအဲကျွန်တော်ပုံမှန်တိုင်းကတော့ကျွန်တော်တို့အမျိုးသမီးရေတီးတန့်တင်တန်းပေးတာမျိုးရေရှိကောင်းရှိနိုင်တာပေါ့ဆိုတော့အခုလိုအခြေအနေမျိုးပါအဲ့ဒါမျိုးဖြစ်နိုင်သေးတယ်ကျွန်တော်ဘယ်လိုလုပ်ရင်ကောင်းမလဲတို့ရောဆိုတော့အရင်ကဟုတ်ပြီဟန်ဒီအင်္ဂါတင်တန်းလုပ်တယ်ရောင်ချီကတေးကတင်တန်းလုပ်တယ်ဒီလိုဒါကကျွန်တော်တို့လူရှင်းတွင်ပြီးတော့လုပ်နေတဲ့အနေအထားတွေနော်ဒီအနေအထားကကျွန်တော်တို့မရနိုင်တော့ဘူးရရှိမှလည်းရနိုင်တော့ဆိုတော့အဲ့ဒါအပြင်စောစောပြောတဲ့ကျွန်တော်တို့ကလက်လက်မမီနိုင်တဲ့အုပ်စုတွေနဲ့ဒီတရေရှက်တရားကိုစဉ်းစားလို့ရှိရင်အရင်ကလည်းကျွန်တော်တို့တင်နှံပေးရတဲ့เนาะလူတွေရှိကြတယ်ပြီးလို့ရှိရင်အခုလက်ရှိမှာလည်းအမတန်ဆုံးအရေးတွေကိုလုပ်တဲ့အခွင့်အရေးတွေရှိတယ်ဆိုတော့ဒီလိုအခွင့်အရေးတက်ဆိုင်ကကျွန်တော်တို့ကအခွင့်အရေးတွေပူပေါင်းဆောင်ရွက်ပြီးတော့သူတို့နဲ့ဒီအတရေရှက်ကိုရောက်နိုင်အောင်ကျွန်တော်တို့ဟုတ်ပြီသူတို့ဒေသမှာသူတို့ကဒီကျွန်တော်တို့ internet ကလည်းနေတဲ့တော့အဆင်မပြေနိုင်ဘူးဆိုရင်ဒီလူတွေကိုကျွန်တော်တို့ကဒီတတိယရှင်းနဲ့ကျွန်တော်တို့ခုလောက်ထားတဲ့နော်စူးဆောင်းထားတဲ့ဟာကိုလက်ထက်ကိုရောက်အောင်ခင်ဗျာရောက်နိုင်တဲ့စနစ်ကိုကျွန်တော်စဉ်းစားမလားစဉ်းစားမယ်ဟာလေဘာလို့လူကိုယ်တိုင်ကကျွန်တော်တော့တော့ရရှိမှရမယ်ဒါပေမဲ့ delivery ကနေဒီ information ကိုပေးနိုင်တဲ့စနစ်အဲ့တော့သက်ဆိုင်ရာအဖွဲ့အစည်းကသူနိုင်တဲ့နေတိုင်းမှာသူတို့နိုင်တဲ့တောင်းဝန်ဘာလို့ကျွန်တော်တို့ SMS နဲ့ပို့လို့ရှိနေကြတော့များတဲ့ information ကရောက်ဖို့အရင်ခက်ပဲเนาะစာရေးစာအရှိတွေကျွန်တော်မှလိုပဲဘာလို့ဆို message ဆင်းဖို့ကမှကိုကသတင်းရှက်တဲ့ကအများကြီးဖြစ်တယ်ပြီးမဲပညာပေးမှလည်းသတင်းရှက်တဲ့သူတို့သိဖို့လိုတဲ့ဟာအများကြီးဖြစ်တယ်မဲရုံမှာသူတို့လုံးဝမဲเนาะလုပ်ငန်းစဉ်တွေသူတို့မဲပေးမယ်ဆိုတဲ့ဟာဘယ်တစ်ခုပေးရမယ်ဘယ်ဘယ်တော့ပေးရမယ်ဆိုတဲ့ဟာပြီးလို့ရှိရင်ပယ်မေးတယ်ခိုင်လုံးဝတွေကဘယ်လိုလဲဆိုတဲ့ဟာကိုကျွန်တော်ပြောဖို့သတင်းရှက်တဲ့ကအများကြီးပဲဆိုဒီရှက်တဲ့ကို SMS နဲ့ပို့နေကိုကလည်းကျွန်တော်တို့ကအရင်အကန့်အသတ်ရှိပဲနော်အဖြစ်အဖြစ်ပို့ရတာဒီမှာအဲ့ဒါဆိုရင်ဟုတ်ပြီကျွန်တော်တို့အဲ့ဒါဆိုရင်ဒီတတိယချက်လက်တွေကိုပူပေါင်းပြီးတော့တစ်ဖက်ကအင်တာနက်ကနေသူတို့ရောက်အောင်ကျွန်တော်တို့ပို့မှာဖြစ်တယ်တဖက်ကလည်းဒီ information ကိုရောက်ဆောင်ပြီးတော့အခွင့်အရေးတွေကတဆင့်ပေါ့နော်သူဟိုကမာရုပ်မျိုးတွေတောင်းနေတဲ့အခွင့်အရေးကမာရုပ်မျိုးတွေကတဆင့်သူတို့ delivery နဲ့ပို့တဲ့ဟာကျွန်တော်တို့ကရုံးကြမလားဒီတတိယချက်လက်ရောက်အောင်လေသူတို့ဖတ်နိုင်အောင်လက်လှမ်းပြီးအောင်အိန္ဒိယမှာရှိနေတဲ့လူတွေဖတ်နိုင်အောင်အဲ့ဆိုကျမတို့ကအကွာတွားလာအကန့်အသတ်ရှိမယ်ဆိုလူတော့ဖက်စီကအထိုင်ကလည်းဒီနေရာအကုန်လုံးရောက်မှာကျမတို့အကန့်အသတ်ရှိမယ်နော်ဆိုအဲ့တော့သက်ဆိုင်ရာမြို့နယ်မှာအရှင်စိုက်တဲ့အခွဲကဒီသက်ဆိုင်ရာမြို့နယ်တောင်ဝန်ယူတခြားမြို့နယ်မှာတောင်ဝန်ကအရှင်စိုက်တဲ့အခွဲကတခြားမြို့နယ်တောင်ဝန်ယူအဲ့လိုမျိုးကျမတို့ပူးပေါင်းဆောင်ရွက်ပြီးတော့လုပ်ရင်ကိုရောက်နိုင်လားဆိုတဲ့ဟာတော့စဉ်းစားဖို့မယ်ကျမတို့နေတာလေကျွန်တော်ထင်တော့ကျွန်တော်တို့ရက်ွက်တို့ခြေရွာတို့မှာရှိတဲ့တာရင်းနာရီအသင်းနေတဲ့ပါကျွန်တော်တို့ဝိုင်းဝန်းပြီးတော့မှချိတ်ဆက်ပြီးလောက်ကြရမယ်ထင်တာပဲเนาะမခင်လင်းရဲ့ဖြည့်ဖြည့်ပါအောင်အာနောက်တစ်ခုကြီးကျမတို့အခုပြည်သူတို့သတင်းပေးတဲ့ပုံစံကနည်းနည်းပြောင်းလာတယ်ပေါ့ပြောင်းလာတာအရင်ကတော့ကျမတို့ဒီအမျိုးသမီးအခွင့်အရေးပေါ့เนาะအဲဒီအမျိုးသမီးအခွင့်အရေးမတန်ဆိုင်အခွင့်အရေးအတူတူပါပဲဒီလူနည်းစုကိုဖယ်ထုတ်ထားခံရတဲ့လူတွေကိုအတွက်အခွင့်အရေးလုပ်တယ်နေဒါပေမဲ့ကျမတို့ကတော့ဒီအမျိုးသမီးအခွင့်အရေးလုပ်တယ်ဆိုတော့အဲ့ဒါနည်းနည်းမူနာလေးပြောမယ်ဆိုရင်အရင်ကဆိုရင်အမျိုးသမီးအခွင့်အရေးကိုအမျိုးသမီးတွေသိအောင်ပေးရအမျိုးသမီးတွေကိုယ့်အခွင့်အရေးကိုသိအောင်ကိုယ့်အခွင့်အရေးကိုရယူနိုင်အောင်ပေါ့အခုနောက်ပိုင်းကျကျမတို့တွေရဲ့သတင်းပေးတဲ့ပုံစံကပြောင်းလာတယ်လူအားလုံးဒီအမျိုးသမီးတွေရသင့်တဲ့အခွင့်အရေးကိုသိအားအဲ့လိုမျိုးပဲပေါ့လူအားလုံးဒီခုနမတန်ဆွမ်းနေရသင့်တဲ့အခွင့်အရေးကိုအားလုံးသိလာအဲ့လိုမျိုးကျမတို့သတင်းပေးတဲ့ပုံစံတွေကတဖြည်းဖြည်းပြောင်းလဲပြောင်းလာမယ်ပေါ့နော်အဲ့ဒါမှသူတို့တွေရဲ့ပါဝင်မှုသူတို့တွေကိုဖယ်ထုတ်တာမခံရအောင်ခုနဟိုပါဝင်ပြီးသားလူတွေကလည်းဒီလူတွေကိုဆွဲခေါ်နိုင်အဲ့တော့ခုနကသူတို့ရှိကိုဓာတ်ရိုက်ရအောင်လဲကျမတို့နီးလန်းနေစဉ်းစားရတယ်လို့ပဲကျမတို့ပေးတဲ့ message ဒီအားလုံးရဲ့စိတ်ထဲမှာဒီမတန်ဆန်းနေအမျိုးသမီးတွေနောက်လူနည်းစုဖယ်ကျင်ခံရတဲ့လူတွေပါအားလုံးပါမှဒါတကယ်ကိုဒီမိုကရေစီစံနှုန်းဖြစ်မယ်ဆိုမျိုးသိအောင်လဲသတင်းပေးဖို့လိုလာပြီပေါ့နော်အဲ့လိုလူတွေအားလုံးသိလာရင်တော့အလိုလိုနေဒီလူနည်းစုတွေရှိကိုလဲသတင်းစကားတွေအရောက်သွားလိမ့်မယ်